match la 14 ရက်နဲ့ 15 ရက်နေ့တွေမှာကြောက်တော်နဲ့ပလောဝမြို့နယ်ကြားကရခိုင်ရွာနဲ့ချင်းရွာတွေမှာမြမတက်မတော်နဲ့ရခိုင်စစ်တပ်အေအေတို့တိုက်ပွဲတွေဖြစ်ပွားနေတာကြောင့်စမီးမြို့စစ်ပေးရှောင်ဒုက္ခသည်စခန်းမှာဒုက္ခသည်ဥယျာဉ် 2500 နီးပါးရှိလာနေပြီပဲဖြစ်ပါတယ်ဒီလိုပဲနေရာထိုင်ခင်းကစတင်ကြောင်းတော့ဘာလို့အဲ့လိုပဲစုပြုံးဝေးထားတဲ့ခါကျတော့လုံးဝအဆင်မပြေဘူးအဲ့တော့ကျွန်တော်ကန်ထွက်ပြင်းလို့ဆိုရင်ချက်ပြုတ်ခွဲရတဲ့အုတ်ခွက်ပကံကြီးတားလို့ရတယ်အဲ့ဒီစစ်ပေးရှောင်တွေထဲမှာတက်ကြီးရွယ်တွေနဲ့ကိုဝင်ဆောင်တွေအပြင်ကလေးငယ်တွေလည်းပါဝင်နေပါတယ်လက်ရှိချိန်မှာတော့စစ်ပေးရှောင်စခန်းအတွင်းနေရာထိုင်ခင်းခက်ခဲတွေကြောင့်ဝမ်းပြတ်ဝမ်းလျှော့ယောဂါကူးစက်မှုတွေကကလေးငယ်တွေပိုဖြစ်လာလို့ကျန်းမာရေးဝန်ထမ်းတွေလည်းပိုလိုအပ်လာတယ်လို့စခန်းမှာတာဝန်ရှိသူတဦးကဆိုပါတယ်တက်ခွက်ရှောင်တွေထားတဲ့နေရာလည်းပဲသူကတနေရာထဲမှာစုပြီးတော့မထားနိုင်တဲ့အခါမှာကက်မတ်ကျင်းနေတဲ့ခါကျတော့ဖြစ်ဖြစ်နေတဲ့အခြေအနေပေါ်မှာခုနဝန်ရှုံးဝန်ပြတ်တွေအတွက်ရန်တော့လိုအပ်နေပြီဖြစ်လို့တော့ဆိုရင်ကလည်းဒီဒုက္ခတွေကိုနေရာကောင်းကောင်းလေးမှာတနေရာမှာစုပြီးနိုင်တော့သူအခန်းလေးနဲ့အဲ့လိုမျိုးတိတက်စီထားပေးနိုင်မယ်ဆိုရင်တမျိုးပေါ့ဒီအင်တာရီပိုင်းလေးအဆင်ပြေနေဆိုလို့ရှိရင်တော့အဲ့ဒါနည်းနည်းကျမရေးကိုထိသိမ်းလို့လည်းနဲ့အခုကျတော့တနေရာထဲမှာစုပြုံတဲ့ခါကျတော့တယောက်ဝိတယောက်အဲ့လိုကူးဆက်ပြီးတော့ပြန်နိုင်ကုန်မှာကျွန်တော်အရင်ဆုံးရင်းနေကြပလဝမြို့မှာလက်နက်ကြီးပြည်တံတွေကနေ့စဉ်ကြားနေရပြီးတိုက်ပွဲတွေဆက်လက်ဖြစ်ပွားနေမယ်ဆိုရင်စစ်ပေးရှောင်ဒုက္ခသည်တွေလည်းပိုများလာနိုင်လို့စေဝါနဲ့စားနဲ့ရိတ်ခါတွေပိုလိုအပ်လာတယ်လို့ဆိုကြပါတယ်ဆက်ပြောင်းတော့နေရာတွေကရှိနေသေးတယ်ကံဒီအဲ့ဒါတချို့ကလည်းဆက်ပြောင်းတော့နေရာပဲကလေးတွေဥစားပေးပြီးတော့အစာရီကစားပြီးတော့လူတိကျအစာတီလောက်နဲ့ခမင်းနဲ့သုံးနဲ့စားမယ်ဆိုရင်နေ့နေစွာကိုဟိုခမင်းနဲ့တချို့ပဲတချို့ပါလေဆိုလို့ရှိရင်ကြံနေပြီတော့မပြောတော့ဘူးပေါ့နော်တချို့ပါလေဆိုလို့ရှိရင်အော်ကပ်ပြောတင်းရဲ့ဆန်နဲ့ကိုကောက်မီလေးနဲ့ကိုဖြတ်ပြီးတော့အဲ့လိုလေးစားလိုက်တယ်အစာပြေလေးအဲ့လိုလေးနဲ့နေနေကြပြီးတော့ဆန်ကိုအတီးကတော့ချွေတာပြီးစားနေရတဲ့အနေထားတချို့ကလည်းဆန်ပြတ်တော့နေရတရားလုံးအဲ့လိုမျိုးကြော်ရရှိစမီးဒုက္ခသည်စခန်းကိုလာရောက်လှူဒန်းလိုတဲ့အလှရှင်တွေရှိပေမဲ့ကြောက်တော်နဲ့ပလဝအကလန်ပိတ်ဆို့ထားလို့မလာရောက်နိုင်တဲ့အတွက်ငပြောဖူးမြင့်ဆတဲ့အပင်တွေကသာချက်ပြုတ်ကျွေးမွေးနေရတယ်လို့လည်းသိရပါတယ်ကျွန်တော်တို့နံပါတ်ဆက်တွေခက်ခဲရှိတဲ့အခါကျတော့ဈေးတွေကလုံးဝဝယ်လို့မရဘူးအဲတော့ချင်းချက်စရာရတာခက်ခဲပါတယ်ဒီကဒေတာထွက်တဲ့အပြည်နဲ့ငပြောပင်နဲ့ငပြောဖူးအဲ့ဒါတွေကျွေးရပါတယ်ခင်ဗျာကြောက်တော့နဲ့ပလောဝကကားလန်းကိုသွားလို့မရတဲ့နဲ့ဒီဟိုဘက်ကဆင်းမိနဲ့မတူဘူးဟိုတစ်ခါတော့ဟိုရိတ်ခါလာတူတဲ့ဘာသာရေးဖွဲ့ပြန်တူတဲ့ဟာတွေကိုမိချို့လာတယ်အဲ့လိုမျိုးတွေချိတဲ့အခါကျတော့လာတူမဲ့တူတဲ့အခုဆင်းမိချို့ကိုရောက်နေပြီးတော့ဆင်းမိနဲ့ဒီပလောဝဘက်ကိုသွားဖို့ကတော့ခက်ခဲနေတဲ့အခါကျတော့ဟိုဘက်ကတူတဲ့သဝနေရတော့ခုခက်ခဲနေတယ်ကဟိုဘက်ကဆိုရင်အခုကအဆင်ပြေတဲ့လူတွေတသိန်းတသောင်းဝန်းကျင်တော့ရှိနေတယ်ကမှ6000ခွဲလောက်ကအဆင်ပြေမှုတွေနဲ့ရိုက်နေရတာပေါ့နော်ချင်းပြည်နယ်ပလောဝမြို့နယ်မှာ2015ခုနှစ်ကစတင်တိုက်ပွဲတွေဖြစ်ခဲ့ပေမဲ့2020ခုနှစ်ဖေဖော်ဝါရီလကစပြီးရခိုင်စစ်တပ်အေအေနဲ့တပ်မတော်တို့ကြားတိုက်ပွဲတွေပုံမပြင်းထန်လာတာကြောင့်ကလတန်မြကျောင်းပေါ်မှာနေထိုင်ကြတဲ့ရခိုင်ရွာနဲ့ချင်းရွာတွေကရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေကြရသလိုမတ်လ19ရက်နေ့ထိအသက်သေဆုံးသူ29ဦးထိရှိလာနေပြီးဒဏ်ရာရသူတွေကိုတော့ချင်းပြည်နယ်မတူပီစေယုံနဲ့မန္တလေးစေယုံကိုပို့ဆောင်ကူတာပေးနေတယ်လို့လည်းသိရပါတယ်ရှင်